အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ညာနီး YouTube Channel ဒီကနေပြန်လည်ကြိုဆိုလိုက်ပါတယ်ယနေ့ကျွန်တော်ဖတ်ပြမှာကတော့ကာတွန်းကိုစင်ရဲ့စုံတော်ကြီးဦးနံပြရုပ်ပြဇာတ်လမ်းတူလေးကိုဖတ်ပြပေးမှာဖြစ်ပါတယ်လိုက်ပါခန်းစားနာဆင်လိုက်ကြရအောင်ဗျာတနေ့မနေ့၌ကျွန်ုပ်နဲ့စုံတော်ကြီးဦးနံပြတို့သည်ဟင်းစားဝယ်ရန်အတွက်ဈေးကိုထွက်လာခဲ့ကြပါသည်ဒီနေ့တော့ကျက်သားစီပြန်လေးချက်ချကြရအောင်ကွာဒါဆိုနောက်နေ့ဘိုက်မောင်နေရတော့မယ်ဆရာလက်ကြံငွေကဒါပဲရှိတော့တာမပူပါနဲ့ကွာလူမသိငွေမရှာပါရှီတုံးကောင်းကောင်းလေးစားရတာပေါ့နောက်နေ့အတွက်ကိုတောင်ဝင်ထားလိုက်တို့နဲ့ကျွန်ုပ်တို့စကားတပြောပြောနဲ့ရှောက်လာခဲ့ကြရာတနေရာအရောက်တွင်ဆရာဟိုငါးကားထဲမှာကြည်စမ်းဘာများလဲကွာတေးသေးချာချာကြည်စမ်းပါဆရာရဲ့အေးဟာပတ်စံကြီးတလုံးမလားခီးတဲ့တူးစီကကြံခဲ့တာဖြစ်ရမယ်ငါအကြံရမယ်ဒီလိုလုပ်ရင်ကောင်းမလားကောင်းလိုက်ဒီစိတ်ကူးဒါကြောင့်ပဲစုံတော်ကြီးဦးနံပြနဲ့ဘယ်သူမှမသိတာကိုအဲ့ဒါကြောက်ပေါ့ဗျာကာလာဗျဟုတ်ဘယ်သွားရင်လို့ပါတလဲသိမဝေးပါဘူးရန်ကင်းတင်ပါညကရေကြီးတာအိမ်မက်မတာလက်စာတက်တော့ရေရှမ်းမဲ့အတိတ်ပဲကိုဟဲရေရှမ်းနဲ့ကူ100ပေးပါခမညာဟာလုံနာကြီးလားအမြန်ကားစီးသွားမှတစ်ချက်ပဲပေးရတယ်ဟာဟုတ်ကဲ့ဒါဆိုတစ်ချက်ကားပဲစီးပါဆရာတီးတဲ့အတိုင်းဓာတ်စီဈေးကခေါင်ဖိုက်နေတာ90တော့ပေးပါဆရာနော်ချွတ်ထွက်များမှစီထွက်နေမှာတွန်းထားဟောဟေးကဲတက်ကွာထောင်မြင်တော့လေရာဆုံးတဲ့သဘောပေါ့ကွာအလီကြီးဆရာဝါတာပဲကျွန်တော်တို့မုတ်စိတ်ပြဆွဲပြီးဒါကြောင့်ငါမပြောလားလူမသိငွေမရှာပါလို့စားရကြီးသေးရဲ့ဝါရကြီးသေးရဲ့ဟောရန်ကင်းတောင်ရောက်လာပြီပြုတ်ကားဆရာကြီးရှီနာမှာရက်ပြုတ်ကျေးဇူးပဲတငယ်ချင်းတတာဘိုင်ဟိုက်အိတ်ထဲမှာစက်ကူစုပ်တီနဲ့အုတ်ခဲကျိုးတွေကြီးပါလားဒါကဘာပါလဲကျေးဇူးတင်ပါသည်နောက်တွင်လည်းအားပေးပါတဲ့ကျွန်တော်တို့ခံလိုက်ရပြီဆရာကားသမားလူလဲကြသွားတာကွာဘာမှမရှိတဲ့ပတ်စံအိတ်ကိုဗမ်းပြပြီးကားကမတက်တဆတောင်းသွားတာပဲထွီးခံဟာသူများဟာမတရားလိုချင်တာငတ်တာပဲကောင်းလေစိတ်သိကြီးကြနော်ဂလူ